အာဂရီလိုက်စားကြောင်းတိုင်ကြားခံရမှုနဲ့ပတ်သက်လို့အချိန်မရအစစ်ဆေးခံနိုင်တယ်လို့မကွေးတိုင်းဝန်ကြီးချုပ်ကပြန်လည်တုံ့ပြန်လိုက်ပါတယ်ဒီသတင်းကိုတော့ပြည်ဖုံးအောင်ကတင်ဆက်ပေးမှာပါမကွေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာအောင်မွန်းညို့ပါဝင်ဝန်ကြီး၃ဦးကိုအဂရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကိုတိုင်ကြားထားတဲ့ကိစ္စနဲ့ပတ်သက်ပြီးဝန်ကြီးချုပ်ပါဝင်အစိုးရအဖွဲ့ကပြန်လည်တုံ့ပြန်ပြောဆိုလိုက်တာပါမကွေးတိုင်းအစိုးရအဖွဲ့အနေနဲ့ကိစ္စတိုင်းကိုဥပဒေနဲ့အညီလှုပ်ဆောင်ခဲ့တဲ့အပြင်အဂရီနဲ့ပတ်သက်ပြီးနိုင်ငံတော်တာဝန်ကလမ်းညွှန်ချက်ကိုအမြဲအလေးထားတာကြောင့်အခုလိုတိုင်ကြားမှုကိုအချိန်မရွေးအစ်စ်ခံနိုင်တယ်လို့မေလ24ရက်နေ့မှာမီဒီယာတွေကိုခေါ်ပြီးရှင်းလင်းပြောဆိုခဲ့တာပါစာသူကြီးပြောခဲ့တဲ့စကားအတိုင်းပဲအဲ့ဒါလေးတခဏထဲပြောင်းထဲပြောင်းထဲပြောင်းထဲဒီဒရင်းထဲမှာထဲဖို့လိုမယ်သူကဘာပြောလို့ဆိုတော့ကျမတို့ကတော့လိပ်ပြတ်တတ်နေတဲ့လိပ်ပြတ်တတ်တော့ဘလို့အခက်ခဲမျိုးပဲရင်ဆိုင်ရရင်ဆိုင်ရဘလို့စိတ်ဟောင်းမျိုးမျိုးပဲရင်ဆိုင်ရရင်ဆိုင်ရကြော်ကြော်ပဲတဲ့ကျွန်တော်ကြော်ကြော်ပဲကျွန်တော်ကဒီမှာဟွာဟူဒီမှာအဂရိယဆင်မဲ့ဆိုလဲစကံကိုဆင်နေပဲနေပြီးတော့ခေါ်စီမဲ့ဆိုလဲစကံကိုဆင်နေပဲသို့တော့စီမင်းစီကနဲ့ညီဥရနဲ့ညီတော့မဟုတ်တာကိုမဟုတ်တယ်လို့မှန်မှန်တာကိုမှန်မှန်တယ်လို့မှန်တာကိုမှန်တယ်လို့တော့ကျွန်တော်ဆုံးဖြတ်ပြီးလို့လုပ်မယ်အဲ့ဒါလေးပဲကျွန်တော်ပြောချင်တယ်နော်အခွေတိုင်းဒေသကြီးမေဘူးမြို့နယ်အတွင်းကမန်းရွှေစက်တော်ဖျားပွဲမှာအခွေတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာအောင်မွန်းညို့အပါအဝင်ဝန်ကြီး၃ဦးကလုပ်ငန်းရှင်တဦးရဲ့ဖျားပြီးတဲခုဆောင်မှာတတ်မှတ်ထားတဲ့အခါချင်းဝင်မပေးဘဲတဲခုခဲ့ရဲဆိုပြီးအခွေတိုင်းဒေသကြီးမဲဆန္ဒနယ်ကမြို့သားလွတ်တော်ကိုလည်းဦးတင်အောင်ထွန်းကအဝိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကိုတိုင်ကြားထားတာပါချုပ်နဲ့ခုနကဝန်ကြီး၃ဦးကတော့ဘောဘကအဖွဲ့ဥက္ကဋ္ဌရဲ့ဘောဘကအဖွဲ့ဝင်တွေကနေအစ်င့်အဲ့ဒီအခန်းနေမှာအခကြေးငွေတတ်မှတ်ထားတာမပြီးပဲနဲ့တုံးဆွဲခဲ့ပါအဲ့ဒါဟာနိုင်ငံရေးရာထူးလက်ရှိရှိတဲ့လူတွေကအားရလိုက်စားခြင်းပါပဲဘာဖြစ်လို့အဲ့ဒါကိုကျွန်တော်ကအတက်အပြောရလဲဆိုတော့ဥရီမာကအားရလိုက်စားတဲ့နိုင်ငံရေးလက်ရှိရာထူးရှိတဲ့လူတွေကအဲ့လိုတတ်မှတ်ထားတဲ့အခကြေးငွေတစ်စုံတရာမပြီးပဲနဲ့တုံးဆွဲတာဟာအရည်တရားလို့အတိအမြဲတိပဲဖွင့်ဆိုပါတယ်။ဝန်ကြီးချုပ်ပါဝင်ဝန်ကြီး၃ဦးကိုအခုလိုတိုင်ကြားတာဟာပုဂ္ဂိုလ်ရေးအစီအမံပြုမှုတွေပါဝင်တယ်လို့အစိုးရအဖွဲ့ဝင်ဝန်ကြီး၃ဦးကလည်းပြန်လည်တုံ့ပြန်ခဲ့ပါတယ်။ဒါအပြင်အခုလိုလောက်ရက်ကအစိုးရအဖွဲ့ကိုဂုံတိုက်ခါပိုင်းဆိုင်ရာတိုက်ခတ်မှုလို့ပြောပါတယ်။ဒီတိုင်ကြားမှုနဲ့ပတ်သက်ပြီးလိုအပ်ပါကဥပဒေအကြောင်းအရပြန်လည်တုံ့ပြန်သွားမယ်လို့ဆိုပါတယ်။ဖန်ရှင်၂ယောက်ကိုကျွန်တော်တို့ကခွင့်ပြု။ကျန်တဲ့လုပ်ငန်းရှင်၁ယောက်ကအစီအမံမဖောက်ဘူး။သူကအစီအမံဖောက်တယ်။စီကံဖောက်လို့ဒဏ်ရိုက်။ဒဏ်ရိုက်တာကိုဒဏ်မဆောင်ရင်လို့ထွတ်တော်ကိုယ်လေးဖြစ်တဲ့ဥတောင်ထုံးကိုရှေ့နေကိုနှားပြီးတော့မှဒါကျွန်တော်တို့အစိုးရကိုတိုက်ခိုက်တဲ့သဘောပေါ့ဒါအဲတော့အဂရိနဲ့တောင်ဆွဆွဲတိုက်ခိုက်တယ်ဆိုတာကတော့ကို့အဖြစ်ကိုဖုံးကွယ်ခြင်းလို့ဒီအစိုးရကိုတိုက်ခိုက်တယ်ရည်ကြီးပုတ်ကိုတော့ဘာလို့ဆိုတာဟိုအထက်ဌာနဘေးရပြလာလားကို့ဆရာသမားမိပါလိလားဗျဟိုစိတ်ချမ်းသာသာနဲ့တဲဖို့ကိုဒါပတ်ဆက်လက်တောင်းပြီးတော့အခုတဲကူကားတွေလာပြီးတော့ဝေဆောင်ကတွေတောင်းပြီးတော့လူကြီးတို့တဲခိုင်းမလားတိုင်ကြားထားတဲ့လွှတ်တော်ကိုယ်စားလှယ်ဦးတင့်အောင်ထွန်းဟာအရင်ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြုကိုယ်စားလှယ်ဖြစ်ပေမဲ့ပါတီကနေထုတ်ပယ်ခံရတဲ့အတွက်လက်ရှိမှာတတိပုဂ္ဂလကိုယ်စားလှယ်ဖြစ်ရပ်တည်နေပါတယ်ဒါအပြင်ဦးတင့်အောင်ထွန်းဟာ LRD ပါတီပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွန့်ကိုလည်းမင်းမှုမျိုးနဲ့ရက်စကန်မှာပြီးခဲ့တဲ့နှစ်ကတရားစွဲအမှုဖွင့်ခဲ့ပါတယ်ကျွန်တော်ပြေဖုံးအောင်ပါ